Mikuri Kuru Gorima, Executive Director, Chibare, Name Udlam Yatima, Niza, Umuja Chibare. A DVD Biagamara, Jana, D. Comuni, Tawan, B. General Wadana Baranessa Sabiro, DVD Biagama, D. Biagan Tawangambo, G. Biagan Comedy at Duemu, Nabiagan Tawanga and in it. As you tabby by it, some have be by it. A poor Tessie Tinsaria, poor Yenuwe, a poor Nedu, Yogesu. Virginia Patete, a lady lay, did then out the air upon, a rehansa sabre, di Pigi Biagama, down you beat up your body. Okay. Pigi Biagan, Pierbola, and a south deck, the south deck, Hanet, Bioino, Chigan, Digaro, General Miguel, Group of Company, Chairman Bolly, Umudo, Umudo, the poor Usanae, me upibar, me pibar, a poor level by Chigere, me lepibar. အဲ့တော့အဖိုးတက်တိထင်ရှားရှိစဉ်เนี่ยအဖိုးလက်ပမာကြီးခဲ့တဲ့မြေဖြစ်တဲ့အတိုင်းအဖိုးတက်ရကြီးရင်လာတဲ့ခါမှာဒီအဖိုးမကွယ်လွန်ဘူးပေါ့လေဒီလိုဖြတ်ပြောတော့အဖိုးအသက်90 လုတ်ပေးဖို့ဆိုတော့2005ထဲမှာပဲကျွန်တော်တို့စထရန်ဟိုတယ်မှာလုတ်ခဲ့ပါတယ်အဲ့ဒီကကစပြီးတော့ဒီပြပြကန်းရဲ့တန်တေတဲတဘောပါပဲအဲ့ဒီမှာမြေဖြစ်သူရဲ့ဆန္ဒအတိုင်းကျွန်တော်တို့ကဒီအဖိုးရဲ့ဟိုတင်းဖြစ်အောင်ပေါ့လေဟိုမကွယ်လွန်မီမှာဒီခုနပြောတဲ့စထရန်ဟိုတယ်မှာဆိုလို့ရှိဖို့အဖိုးရဲ့တကူရဲ့တကူပကြီးပြပွဲဒီရုပ်တုကလည်းအဲ့ပြပွဲမှာတော့ထုခဲ့တဲ့အဖိုးရဲ့
ဒီဈေးပကြီးကားပေါင်းကအဲတရာ23ကားပေါ့လေအဲအဲ့ဒီရှိပါတယ်အဲ့ဒီကားတွေတည်းကအခုဒီမှာဆိုဒီပြကမ်းမှာပြထားတာဒီဒီမှာပြထားတာဖိုးပကြီးကားကြီးပဲ50နဲ့2ကားပြထားပါတယ်ကျန်တဲ့တော့ပကြီးစတိုးမှာတင်စီပြီးတော့ကျွန်တော်ကိုလက်စုဆောင်ထားတာဖြစ်ပါတယ်နော်အဲ့တော့အဲ့ဒီမှာလောက်ပြီးတော့မှဒီကတော့ဖိုးရဲ့မြီးဖြစ်တဲ့ကိုမျိုးတော်ရဲ့ တကယ်အနိမ့်မှရိမှန်းချက်ကတော့အဖိုးရုပ်တုတွေရောအဖိုးရဲ့တုံးပြုခဲ့တဲ့ဒီပကြီးအမှုပြင်ကျန်တဲ့ပတ်သက်တဲ့လက်ရာတွေပေါ့လေပစ္စည်းပစ္စည်းရာတွေရောဒီပကြီးကားချက်တွေရောအားလုံးတီးတန့်ပြတဲ့ငယ်လေးတစ်ခုဖြစ်ဖြစ်လှုပ်ဖို့ဖြစ်ပါတယ်အဲ့လိုဖြစ်ပါတယ်ဒါကတော့အခုပနာမအစင်နေနဲ့ကျွန်တော်တို့ပကြီးပြားကန်းပေါ့လေနော်ထားပကြီးပြားကန်းကိုဖြစ်မြောင်တိဆောက်ပြီးတော့ဒီလိုနေရာမ
investment များတယ်လောက်ရတာဖြစ်ပါတယ်အဲရွေချက်ကလည်းဒီရည်အမှုပညာကိုအဖိုးဟိုရည်ဇူးပြီးတော့ရည်မှတ်ပြီးလုပ်တယ်လို့ပဲကိုမျိုးတို့ကလည်းအမှုပညာဗီဇာမျိုးပါတော့အမှုပညာဒီပကြီးအမှုပညာကိုမြန်လို့တဲ့ချစ်တဲ့စိတ်ရှိတာနဲ့အခြေခံပြီးတော့ဒီပကြီးပြကန်းတစ်ခုကောင်းကောင်းအဆင့်မီမီလုပ်မယ်နောက်ပြီးတော့မှ DND အဆင့်ကမ္ဘာနိုင်ငံပေါ့ဒါကြီးကြီးကြီးပြောတာမဟုတ်ပါဘူးဒီပကြီးနဲ့ဆက်ဆက်တဲ့နိုင်ငံတွေစင်ကာပူတို့လိုဟောင်ကောင်တို့လိုစသဖြင့်အမေရိကစသဖြင့်ဒီလိုမှဆက်ဆက်ပြီးတော့မြန်မာနိုင်ငံရှိတဲ့ဖွံ့ဖွဲ့မှလည်းဆယ်ကုလွှဲအကြံပြုသွားတဲ့အတိုင်းပါပဲအဲ့ဒီလိုဆက်ဆက်ပြီးတော့ပေါ့နော်ဒီပကြီးအမှုပညာဆက်ဆက်မှုကိုအဆင့်ထိကိုလှုပ်သွားမဲ့အစီအစဉ်တွေရှိပါတယ်အဲ့ဒီရွေးချယ်တွေနဲ့ဒီပကြီးပြကန်းတည်ထောင်ပြတ်သက်ဖွင့်လှစ်ခဲ့ခြင်းဖြစ်ပါတယ်ဒီမှာကတော့အခုလောလောဆယ်ဒါပထမဆုံးဒီလဒီဂျွန်လ2019ဂျွန်လ22ရက်နေ့ကစနေနေ့မနက်ပိုင်းမှာ9နိုင်မှာဒါဖွင့်ပွဲလုပ်ပါတယ်ပြည်ပြန်ကန်းလုပ်ပါတယ်လုပ်တော့ပြည်ပြန်ဖွင့်ပွဲကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာဂကြီးပေါ့လေသူရဥတင်နဲ့အတူဒီ
ကန်ဝင်းပကြီးဆရာကြီးပေါ့ဒေါက်တာဦးလွန်းကျွဲဒါဟိုသိကြမှာပေါ့အဲသူတက်ရောက်ပြီးတော့ဒါဖွင့်လက်ချင်းမြင့်ဖွင့်လက်ပေးခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီဖွင့်ပွဲနေ့ရဆက်ပြီးတော့အခုပြစထားတဲ့ဟာတွေကတော့ကျွန်တော်ပြောတယ်ကျွန်တော်တို့အဖိုးရဲ့တူကျွန်တော် Makeway Group of Company ရဲ့ Chairman ကိုမျိုးတော်ဝါသနာအမြတ်နှုတ်မှုရစုဆောင်းထားတဲ့ပကြီးကားတွေပေါ့အဓိကတော့ဖိုးပကြီးကားတွေပေါ့ဖိုးရဲ့ရေစေးစီစီပကြီးကားပေါ့အလုံး400ကျော်ရှိမြင့်ချစ်တွေရောပါအောင်အလုံးမှတ်တမ်းအရဟိုသိသိထားတဲ့မှတ်တမ်းအရပကြီးကားပေါင်း400ကျော်တွေကနေပြီးတော့ဒါအခြေခံပြောဒီပြပွဲမှာဖွင့်ပွဲမှာဖွင့်ပွဲအမှတ်တရနဲ့ not for sale ပေါ့ပြတာပေါ့မှတ်တရပြပွဲပြရင်းနဲ့အတူကျန်တဲ့မြန်မာနိုင်ငံပကြီးကျော်ကြီးတွေဖြစ်တဲ့ဆရာကြီးတွေရဲ့ဆရာကြီးဦးငွေကိုင်းတို့နောက်တစ်ခါဆရာပကြီးဦးအောင်စိုးတို့နောက်တစ်ခါဆရာကြီးပကြီးဦး MDA တို့နောက်မြန်မာမှုဆရာကြီးအဘဦးဝင်းမြင့်အဘရဲ့မိတ်ဆွေအဘဦးဝင်းမြင့်တို့အဘဝင်းကျန်တဲ့လက်ရှိပကြီးဆရာကြီးတွေအဘဦးလွန်းကျွဲအဲဒေါက်တာဦးလွန်းကျွဲတို့အဘဦးစောလိုင်းစသဖြင့်ဆရာကြီးဦးလာတင်ထွန်းဆရာကြီးဟလာဦးထေးအောင်နောက်တစ်ခါဆရာကြီးဟိုဦးတင်လာဝင်းထင်းနောက်ဦးသက်ညွန့်တို့အဘဦးသက်ညွန့်တို့အဲ့စသဖြင့်ပကြီးဆရာမန်စာဟိန်းတို့အပေါင်းအကုန်လုံးပါပဲအများကြီးတော်တော်များပါတယ်အဲ့ပကြီးဆရာကြီးတွေရဲ့ဟိုပကြီးကားတွေကိုကိုမျိုးတော်စုဆောင်းထားတဲ့ကားတွေကိုဒီမှာအချို့ပေါ့လေရွေးချယ်ပြီးတော့ဒါပြသထားတာဖြစ်ပါတယ်ဒီပကြီးပြကားမှာတော့လောလောဆယ်ကားပေါင်းစုဆောင်းထားတာအလုံးမဟုတ်ပါဘူးရွေးပြထားတာ193ကားပြထားပါတယ်စီစေးပကြီးကားတွေ193ပြထားပါတယ်အရွယ်ဆုံးပါပဲ